အားလုံးမိတ်ဆွေများကျွန်တော်ဒီနေ့မှာတော့ Minecraft ထဲမှာဆော့သွားတင်တဲ့စီ95ခုကိုကျွန်တော်ဒီနေ့ပြောပြသွားမှာဖြစ်ပါတယ်။ကဲအချိန်မစွဲနေတော့ပဲနဲ့ဗီဒီယိုလို့စတင်လိုက်ကြရအောင်။ပထမဆုံးစီရတော့ဒီစီပဲဖြစ်ပါတယ်။ဒီစီထဲမှာဆိုရင်ငွေချင်းတို့ဒီဘိုင်ယွန်းနေ၃ခုအများကြီးစုံနေဘိုင်ယွန်းနေပေါ့ဒီကမှာဘိုင်ယွန်းနေအများကြီးကိုဒီမှာတွေ့မြင်ရမှာဖြစ်ပါတယ်။အဲဘိုင်ယွန်းနေအများကြီးရဲ့အလဲကောင်မှာမှကျွန်တော်တို့ဒီခုလောလောဆယ်မှာထွက်ထားတဲ့ချယ်ရီဘိုင်ယွန်းနဲ့အလဲကောင်မှာရှိနေမှာပဲဖြစ်ပါတယ်။ပြီးကြော်ရွာတွေလည်းရှိနေမှာပဲဖြစ်ပါတယ်။ဒီလုံးဝရမ်းရှားတဲ့ desert temple တွေဟိုဂျန်ကယ်တမ်ပယ်လေးရှိနေမှာဖြစ်ပါတယ်ဒီစီလေးကိုကျွန်တော် recommend ပေးပါတယ်ဗောနော်မိုက်တဲ့ဒီစီကโอเคကျွန်တော်တို့နောက်ထပ်စီတစ်ခုကကြာတော့ကျွန်တော် structure bedrock ထိဖောက်ထပ်နေမှာဖြစ်ပါတယ်အဲ structure ကိုကြာဖို့အတွက်ဆိုရင်ကျွန်တော်ဒီပြထားတဲ့ position တိုင်း delete ပို့ဖို့လိုပါလိမ့်မယ်အဲ delete အဲ position တိုင်း delete ပို့ပြီးသွားပြီဆိုရင်ကျွန်တော်တို့ဒီအောက်ကိုရေကန်အောက်ကိုကျွန်တော်ရေကူးသွားမှာဖြစ်ပါတယ်ရေကူးသွားပြီဆိုရင်ကျွန်တော်တို့တည့်ရတိုင်းပဲဒီမှာအိမ်တစ်ခုတွေ့ပါမယ်ပေါ့နော်နင်းအိမ်တစ်ခုတွေ့ပြီးတော့အဲအောက်ကိုဆင်းသွားမယ်ဆိုရင်ကျွန်တော်ဒီ barrel ဖောက်ထွက်နေတဲ့ပေါက်ကြီးကိုကျွန်တော်တွေ့မြင်ရမှာဖြစ်ပါတယ်။ Okay ကျွန်တော်နောက် seat တစ်ခုကကြာတော့เนาะကျွန်တော်တို့ဒီ villager နဲ့ pillager နဲ့ကျွန်တော်တို့ပေါင်းပြီးတော့ spawn နေမှာပဲဖြစ်ပါတယ်။အဲ spawn နေနေရာကျွန်တော်ဒီတိုက်ကြီးကြီးကိုဘယ်လိုခေါ်လဲမသိဘူးပြန်ကျွန်တော်မေ့သွားပြီ။အဲတိုက်ကြီးနဲ့ဖြစ်နေမှာဖြစ်ပါတယ်။အထင်းမှလည်းလုံးဝပစ္စည်းတွေလည်းအများကြီးကောက်လို့ရမယ်ဆိုတော့ကျွန်တော်ဒီ seat လေးကတော့တော်တော်ထူးဆန်းနေပေါ့เนาะဒီကလေးကောင်ပိုင်းလည်းခေတီကြီးတစ်ခုလည်းရှိနေပါတယ်။ပိုက်တော့ပိုက်တယ်ကျွန်တော်အိမ်ဆောင်ရင်တော့ဒီစီကိုကျွန်တော် recommend ပေးပါတယ်။ဟိုနောက်စီတစ်ခုကကြာတော့เนาะကျွန်တော်ဒီတုံးထိတ်ကြီးမှာလုံးဝ pillager output ကြီးရှိနေတဲ့စီပဲဖြစ်ပါတယ်။ဒီစီတော့ကျွန်တော်အိမ်ဆောင်မယ်ဆိုရင်လည်းတော်တော်မိုက်ပါတယ်ဗျာ။ဒီမှာတောင်ကြီးထိတ်မှာလုံးဝ pillager output ကြီးရှိနေတာဆိုတော့ကျွန်တော်ဒီကလုံးလုံးဝလန်းလာရပါတော့။အဲ pillager output အောက်မှာပဲကျွန်တော်ဒီ desert temple လည်းရှိနေမှာဖြစ်ပါတယ်။တော်တော်ဒူးဆန်တယ်ဒီဒီစီတော်တော်ဒူးဆန်တယ်ဗျာ။ကျွန်တော်မိုက်တော့မိုက်တယ်ဒီစီက။ Okay ကျွန်တော်နောက်တစ်ခုကိုသွားကြည့်လိုက်ကြအောင်။โอเคကျွန်တော်နောက်စီတစ်ခုอ่ะจ้ะကျွန်တော်ကြီးมาတယ်ကျွန်တော် cherry ဘိုင်ယွန်းနေအများကြီးကိုကျွန်တော်ရှိရဲ့စီပဲဖြစ်ပါတယ်အဲစီကတော့ကျွန်တော်ဒီ position teleport လိုက်မှာဆိုရင်တော့ဒီတုံးอ่ะရမ်းကိုကျေပြန့်တယ်ကျွန်တော် cherry ဘိုင်ယွန်းကိုတွေ့ရမှာဖြစ်ပါတယ်ဒီစီကတော့ကျွန်တော် cherry ဘိုင်ယွန်းမှာနေနေတဲ့လူတွေတွေ့ကြတော့ကျွန်တော်ကောင်းပါတယ်ပေါ့เนาะဒီပြီးတော့အဲဘေးမှာလည်းကျွန်တော်တောင်တွေကလုံးဝရမ်းလာတဲ့တောင်တွေလည်းတွေ့မြင်ရမှာဖြစ်ပါတယ်โอเคကျွန်တော်နောက်စီတစ်ခုသွားကြည့်လိုက်ရအောင်နောက်ထပ်စီတစ်ခုอ่ะจ้ะတော့ကျွန်တော်ဒီစီကတော့ကျွန်တော်ခုနပြောတဲ့အတိုင်းပဲ cherry ဘိုင်ယွန်းရှိမယ်ပြီးကြရင် villager output ရှိမယ် village ရှိမယ်ပေါ့နော်အဲ villager output နဲ့ village နဲ့အတူတူ spawn ပါဖြစ်ပါတယ်အဲ villager output နဲ့ village နဲ့ spawn ပြီးအဲ villager output နဲ့ village need နာမှာပေါ့ကျွန်တော်ဒီ mansion ခေါ်မလားအဲ villager ရဲ့နေရနေရပေါ့အဲ့လိုနေရနေရလည်းရှိနေမှာဖြစ်ပါတယ်တော်တော်မိုက်တယ်ဗျကျွန်တော်နောက်စီတစ်ခုကကြာတော့เนาะကျွန်တော်တို့ဒီ villager ရဲ့နေရနေရပေါ့ခုနတိုက်ကြီးကြီးပေါ့ကျွန်တော်တို့ခေါ်နေတော့တိတ်မတိဘူးပေါ့နော်โอเคအဲတိုက်ကြည့်ကြည့်ရကျွန်တော်တို့ဒီရေကန်ရဲ့အလဲကောင်မှာရှိနေပါတယ်ဖြစ်ပါတယ်အဲရေကန်အလဲကောင်မှာမအဲလုံးဝလုံးဝရမ်းနေတဲ့ကလုံးဝခေကြီးကြီးလည်းရှိနေမှာဖြစ်ပါတယ်အဲခေကြီးရဲ့အောက်မှာကျွန်တော်တို့ဒီ ruin portal တွေပေါ့အဲအဲလည်းရှိနေမှာဖြစ်ပါတယ် Okay ကျွန်တော်နောက်စီတစ်ခုကကြာကျွန်တော်ဒီရေခဲပြင်ဘိုင်မျိုးပဲဖြစ်ပါတယ်ဒီအောင်မိုက်တယ်ဗျကျွန်တော်တောင်ကြီးကလည်းကြီးပဲဆိုကျွန်တော်အိမ်ဆောက်ချင်တဲ့လူတွေအတွက်တော့ကျွန်တော်မိုက်တယ်ဗျဒီမှာကြည့်လိုက်ခေတရလည်းရမ်းလာရပေါ့နော်အဲထဲမှာလည်းမိုက်တယ် Okay ဖြစ်လည်းကြီးပဲမင်းပိုင်းတူးကျင်တဲ့လူတွေကတော့ဒီအင်ဆောက်ကျင်တဲ့လူတွေဆိုကျွန်တော်ကွက်တီပဲပေါ့နော်။ Okay ကျွန်တော်နောက်စီတစ်ခုသွားကြည့်လိုက်ရအောင်။ကျွန်တော်နောက်စီတစ်ခုကကြာကျွန်တော်ဂျန်ကယ်ဘိုင်ယွန်းနဲ့ desert ဘိုင်ယွန်းလားမသိဘူးတော့ကျွန်တော်တို့အဲ desert ဘိုင်ယွန်းThank you.
ရှိနေပါဖြစ်ပါတယ်ဒီအထဲမှာကျွန်တော်ဖန်ဆောက်ချင်တဲ့လူတွေအတွက်တော့ကျွန်တော်မိုက်တယ်ဗျာကျွန်တော်တော်တော်မိုက်တယ်ဗျာကျွန်တော်နောက်စီတစ်ခုတွားကြည့်လိုက်ရအောင်ခင်ဗျာโอเคကျွန်တော်နောက်စီတစ်ခုကကျွန်တော်ဒီပလေယာကိုနေတဲ့နေရာနဲ့ကျွန်တော်ဒီဘေးမှာကျွန်တော်အိုချိန်ရှိနေမှာဖြစ်ပါတယ်ပြကြရင်အဲ့အနားမှာလည်းကျွန်တော်ဂူကြီးလည်းရှိနေမှာပဲဖြစ်ပါတယ်ဗျာအစီရောကျွန်တော်ဒီကျွန်တော်ဟိုပါပါကျွန်တော်ဖန်ဆောက်ချင်တဲ့လူနဲ့ပစ္စည်းယူချင်တဲ့လူတွေအတွက်တော့ကျွန်တော်ကွက်တီပဲဗျာကျွန်တော်နောက်တစ်ခုပါဆိုရင်တော့ကျွန်တော်ဒီကဖလေချာလို့နေတဲ့နေရာရဲ့ဒီ village ရဲ့ဖြစ်အဲ့အောက်မှာ ocean monument ကြီးမှာရှိနေပါပဲဖြစ်ပါတယ်ပြကြရင်ကျွန်တော်ဒီနားမှာလည်းကျွန်တော်ဒီတောင်ကြီးရလည်းလုံးဝရမ်းမိုက်တဲ့ကျွန်တော်အဲ့နာကိုတွားကြည့်နေတော့ရင်တော့ကျွန်တော်အပေါ်မှာ position ချပေးထားပါမယ်ပြကြရင်ကျွန်တော်အဲ့ထဲမှာလည်းပလေချာနေတဲ့နေရာမှာပလေချာ opposite ဝင်နေမှာပဲဖြစ်ပါတယ်ပြကြရင်ကျွန်တော်ဒီ ocean monument ရဲ့အောက်မှာပဲကျွန်တော်ဒီ strong hold ကြီးရှိနေမှာဖြစ်ပါတယ်ဒီအောက်ကျွန်တော်တော်တော်မိုက်တယ်ဗျကျွန်တော် speed run နေတဲ့လူတွေအတွက်တော့ကျွန်တော်မိုက်တယ်ဗျ okay ကျွန်တော် now seat တစ်ခုကကြာတော့ကျွန်တော် snow biome ပေါ့ snow biome ထဲမှာကျွန်တော်ဒီလေပြက်ကြီးလည်းရှိနေမှာဖြစ်ပါတယ်ဒါကြီးကိုလုံးဝမဖြစ်နိုင်ဘူးပေါ့တော့ကျွန်တော်ဒီလေပြက်ကြီးကပင်လယ်နားမှာပဲရှိတင်တာပေါ့နော်ဒီကတော်တော်ထူးဆန်းနေဗျပြကြရင်အဲ့နားမှာပဲကျွန်တော်ဘာ biome ခေါ်မလဲကျွန်တော်တော်တော်ရှားရဲ့ biome ပေါ့နော် ice biome ခေါ်မလားအဲ့ဒါလေကျွန်တော်ရှိနေမှာဖြစ်ပါတယ်ပြီးကြရင်ကျွန်တော်ဒီ position ကိုကျွန်တော်အပေါ်မှာချပြထားပါမယ်โอเคကျွန်တော်နောက် seat တစ်ခုတွားကြည့်လိုက်ရအောင်โอเคကျွန်တော်နောက် seat တစ်ခုကကြာတော့ကျွန်တော်ဒီရေရဲ့လဲကောင်မှာကျွန်တော် fill pillager opposite ချနေမှာဖြစ်ပါတယ်အဲ့ pillager opposite ရဲ့ဟိုဘက်ဒီဘက်ပေါ့ကျွန်တော်ဒီနားမှာဆိုရင်ဟိုဘက်မှာဆိုရင်တော့ကျွန်တော် jungle biome ပေါ့ jungle biome ရဲ့ဒီဘက်မှာကြာတော့ကျွန်တော်ဒီ desert biome ရှိနေမှာဖြစ်ပါတယ်အဲ့ desert biome တဲမှာမှာ desert temple ရဲ့ desert village ရဲ့ရှိနေပါပဲဖြစ်ပါတယ်တော်တော်မိုက်တယ်ဗျာโอเคကျွန်တော်နောက်စီတူကကျွန်တော်ခြံဝင်းထဲမှာကျွန်တော် village ကြီးရှိနေမှာဖြစ်ပါတယ်အဲ village ရဲ့ပတ်ပတ်လည်မှာကြာတော့ကျွန်တော်ဒီနင်းတောင်တွေလည်းရှိမှာဖြစ်ပါတယ်ပြီးကြရင်အဲ ဘေးဒီ village ရဲ့ဘေးမှာကျွန်တော်ဒီ cherry biome လို့ပါလို့ညာလို့ရှိပါမှာဖြစ်ပါတယ်တော်တော်မိုက်တယ်ဗျာကျွန်တော်ဒီအင်ဆောက်ချင်တဲ့လူတွေအတွက်တော့ကျွန်တော်တော်တော်မိုက်တယ်โอเคကျွန်တော်နောက်စီတခုကကြာတော့ထူးဆန်းတယ်ပေါ့နော်ကျွန်တော် dream portal နဲ့ကျွန်တော် jungle temple ခေါ်မလားအဲ့ဟာကိုကျွန်တော်ဒီပင်လဲမှာတွေ့ရမှာဖြစ်ပါတယ်တော်တော်မိုက်တယ်တော်ထူးဆန်းတယ်ဗျာတော်တော်ဒီကတော့ထူးဆန်းနေဟွာပေါ့စီတူပေါ့နော်โอเคကျွန်တော်နောက်ထပ်စီတူခုကတော့ဒီမြစ်ဒီအများကြီးစုံနေတဲ့စီတူပေါ့နော်အဲမြစ်တွေအများကြီးစုံနေတဲ့ဘေးမှာပဲကျွန်တော်လုံးဝရမ်းကြီးတဲ့ဟွာရေကန်လည်းရှိပါတယ်အဲရေကန်ထဲမှာအိမ်ဆောက်မယ်ဆိုတော့ရမ်းမိုက်ရဗျဒီစီကိုကျွန်တော်အိမ်ဆောက်တဲ့လူတွေအတွက်တော့ requirement ပေးရပါတော့โอเคတော်တော်မိုက်တယ်โอเคကျွန်တော်နောက်စီတစ်ခုကကျွန်တော်ဒါကျွန်တော်ဒီ snow biome နဲ့ဒီ mushroom island နဲ့ဆက်နေပေးဖြစ်ပါတယ်အဲ snow biome ရဲ့ဘက်မှာလည်းကျွန်တော် cherry biome လည်းရှိပါမယ်ကြာရင်အဲ cherry biome ထဲမှာလုံးဝရမ်းမိုက်တဲ့ရေကန်တေးသေးလေးလည်းရှိပါတယ်เนาะတော်တော်မိုက်တယ်ဒီထိတ်မှာကျွန်တော်အိမ်ဆောက်မယ်ဆိုရင်လည်းကျွန်တော်တော်တော်ကိုကောင်းတဲ့ position ပေါ့เนาะကျွန်တော်အိမ်ဆောက်တဲ့လူတွေအတွက်ပဲ recommend ပေးပါတယ်။ Okay ကျွန်တော်နောက်စီတစ်ခုကကြာတော့ရေခဲပိုင်ပေါ့နော်။အေး Snow ရေခဲပိုင်ဝင်တဲ့မှာမှာကျွန်တော်ဒီ Ocean Man Ocean Monument ကြီးလည်းရှိပါတယ်ပေါ့။အဲ most အဲ Ocean Monument ထဲမှာကျွန်တော် might တော့မိုင်ဒီကူတွေလည်းအများကြီးရှိရပေါ့နော်။အပေါ်မှာလည်း village တွေလည်းရှိတယ်။ဒီမှာကူတွေလည်းရှိရပေါ့ Ocean Monument နဲ့ဒီထဲမှာလုံးဝဒီပစ္စည်းယူမယ်ဆိုရင်တော့လုံးဝလွယ်ကူဆုံးတို့ထင်ပါတယ်ဗျ။ကျွန်တော်ဒီနောက်စီတစ်ခုကကြာတော့ရေခဲရဲ့လေကောင်ရောvillage ရဲ့ပြကြ ruin border ရဲ့ jungle temple ရဲ့ရှိပါမယ်ဖြစ်ပါတယ်ဒီထက်ကတရားကြောက်ကျွန်တော်ဒုတိယအကောင်းဆုံးတော့ထင်တာပဲဗောနော်ကျွန်တော်မိုက်တယ်ဗျ okay ကျွန်တော်ဒီကတော့အကောင်းဆုံးစီပဲဖြစ်ပါတယ်ကျွန်တော်ဒီကဟိုအကောင်းဆုံးစီလို့ဘာလို့ထားလဲဆိုတော့ကျွန်တော်ဒီမှာတည်းမှာအများကြီးရှိတယ်ဗောနော်ဒီ mansion ရဲ့ ruin border ရဲ့ village ရဲ့ပြကြရင်ကိုယ်တွေရဲ့အဲ့အများကြီးရှိလို့ပေါ့နော်မိုက်တော့မိုက်တယ်ဒီအကြီးရဲ့ကျွန်တော်တော်တော်လွယ်မဲ့ပုံပေါ့နော်ဒီ mansion လည်းရှိရဆိုတော့တော်တော်မိုက်ပါတယ်ဒီအထဲမှာလည်းကျွန်တော်ဒီကူကြီးရလည်းလုံးဝရမ်းကြီးရပေါ့နော်အိမ်ဆောက်ရလည်းလုံးဝကွက်တီရဒီမှာတောင်ကြီးရလည်းမြေကြီးရပေါ့နော် RPG game တွေရလို့ပဲဗျပြကြရင်ကျွန်တော်ပြထားတဲ့နေရာကိုတူးပြီးတော့အောက်တက်တဲ့တူးပြီးတော့ကျွန်တော်သွားမယ်ဆိုရင်ကျွန်တော် spawner အများကြီးကိုတွေ့မှာပဲဖြစ်ပါတယ်စပွန်နာနှစ်ခုလောက်တွေ့မှာပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုတော့လောက်ပါပဲကျွန်တော်ဒီ review ကြိုက်နေတဲ့သက်ဆို like နဲ့ subscribe လေးလုပ်သွားပေးကြပါတို့ကြောကျင်ပါတယ်ခင်ဗျာ